ရှင်နာလကရှကမင်ကိုဝနေတောင်းတန်းငါတဲ့ဘုကကောချင်းနိုင်ကြတော့ဆမ်မဘုကနာရယ်အရှင်ဂျုံရဲ့ကမ္ရှာနံကောဒီနံညင်တာတာရှာရှင်ဂျုံပြင်တယ်မြို့တော့ဒီနံမအေးလေမီ exciting ပြင်ဟဲ့ငနာရှာရံတယ်တမ်းတူတူမမအေးကပူဝဲညင်တာတာရှာတယ်အဲ့တော့ဖိုက်ရှင်ကြောင့်နံတို့ရရေဒီရင်းငါဆဲဘာလဲဆက်အာရနန်ဖန်ကြည့်တိမြန်ဆန်ဖဲ့အိကလွဲမုံကွန်ချိုအရှမ်ကုပနာကွန်ချိုငါရောင်းဖဲ့နန်ကလာကဲကြည့်တူမနန်နန်ဖဲ့အမျိုးမျိုးကို supporting ကလောဝါရအေးမတုံခုနာမုံရဲငနာရှာ like and share comment တဲ့ကွန်ချိုငါနီအငနန်တာရှာနီရောင်းဖဲ့ဘောနန်ကလာကဲကြည့်တူမနာစင်ဟဲ啊呀呀你的心中没得没有有也能他用改接开的那家也啊用配蒙能改那滚路哎我你都那么的你的心里那么差异啊然后大金都来看我个我的那那你的心中的蒙他们用 fighting 我能跟他一滚着啊没事那个那那想我读完刚不理我那看那下来也心里那那想我读完那看得那那得看得哎